အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Technology Channel ကနေပြန်လည်ကြိုဆိုပါတယ်ခင်ဗျကျွန်တော်ပြန်လည်မျှဝေပေးချင်တာကတော့ဒီနေ့မှာကျွန်တော်တို့ဒီ Facebook မှာပေါ့ဗျာ name change လေးပဲဖြစ်ပါတယ် name ဆိုတာကျွန်တော်တို့ရဲ့စစအကောင့်ဖွင့်ဖွင့်ခြင်းပေါ့နော်ကျွန်တော်တို့ပေးရတဲ့ name ဥပမာကျွန်တော်ဆိုရင်ဒီမှာမမောင်ပေးရတယ်ဗျာအဲ့ဒီမမောင်ပေးရတဲ့နေရာမှာကျွန်တော်တို့မမောင်ကိုမတုံးချင်တော့ဘူးကျွန်တော်တို့အကောင့်မှာတခြားနာမည်ပြောင်းတုံးချင်တယ် Okay အဲ့ဒါကိုပြောင်းနည်းလေးကိုကျွန်တော်တင်ပေးတာပါကျွန်တော်နဲ့အတူလိုက်လို့ကြရအောင်ဗျာအစီအစဉ်လေးမစခင်မှာကျွန်တော်ရဲ့ channel လေးနဲ့မိတ်ဆက်ပေးပြရစီဗျာ Okay ဒါကတော့ကျွန်တော်ရဲ့ channel လေးပေါ့နော်ကျွန်တော်ရဲ့ channel လေးဆိုရင်ဒီမှာ technology channel ဆိုတော့ဘင်းနာ logo လေးတစ်ချက်နှိပ်လိုက်ဗျာဒါဆိုရင်တော့ကျွန်တော်ရဲ့ channel လေးရောက်သွားပြီဗျာကျွန်တော် channel မှာနီးပညာတွေနဲ့ online media game တွေကိုနေ့စဉ်လိုလိုတင်ဆက်ပေးနေတယ်ဗျာကျွန်တော်ရဲ့ channel လေးကိုပြလဲကျွန်တော်တင်တဲ့ဗီဒီယိုတိုင်းကိုတီစီနိုင်ဖို့အတွက်ဆိုရင်ကျွန်တော်တို့ဒီ subscribe ဆိုတဲ့အနီအောင် button လေးကိုတစ်ချက်နှိပ်ထားပြီးဘေးနားမှာပေါ်လာတဲ့ခေါင်းလောင်းလေးကို all ဆိုတဲ့နေရာလေးကိုထားထားပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ဗျာ Okay ကျွန်တော်တို့အစီအစဉ်လေးစလိုက်ကြရအောင်ဗျာကျွန်တော်တို့ Facebook မှာနာမည်ပြောင်းမှာဆိုတော့ကျွန်တော်တို့အရင်ဆုံး Facebook တဲ့ဝင်ပေးရမယ်ဗျာโอเคကျွန်တော်တို့ Facebook မှာ name ပြောင်းမစင်တော့ကျွန်တော်တို့တူတူပဲပြအရင်အတိုင်းပဲကျွန်တော်တို့ဒီမှာပြဒီအပေါ်ဆုံးညာဘက်ထောက်နာလေးရဒုတ်ချောင်းလေးတုံချောင်းပုံစံလေးပြအကောင့်လေးတွေတစ်ချက်ဝင်မယ် Okay ဝင်ပြီးအရင်ကျွန်တော်တို့အောက်ဆုံးထိဆဲချလိုက်ပြကျွန်တော်အောက်ဆုံးထိဆဲဝင်လိုက်ပြအောက်ဆုံးထိဆဲဝင်ရင်ဒီမှာပြ setting and privacy ဆိုတာလေးရှိတယ်ပြ log out ဆိုတဲ့စာလုံးရဲ့အပေါ်ရပုံပြအကောင့်လေးတစ်ချက်လောက်နှိပ်မယ်ပြီးရရင် setting ဆိုတဲ့နေရာလေးတစ်ချက်ထပ်နှိပ်မယ်ဒီနေရာလေးပြ Okay နှိပ်လိုက်ပြီ Okay နှိပ်ပြီးရင်ဒီအပေါ်ဆုံးမယ်ပြ personal information ဆိုတဲ့နေရာလေးပြဒီမှာပြ account လေးတစ်ချက်နှိပ်မယ် Okay နှိပ်ပြီးကျွန်တော်နာမည်ပြောင်းမယ်ဆိုရင်တော့ကျွန်တော်တို့ဒီမှာပြဒီမှာ name ဆိုတဲ့နေရာမှာပြမမောင်ဆိုတာလေးပေါ်နေတယ်အဲ့နေရာလေးတစ်ချက်လောက်နှိပ်မယ်โอเคနှိပ်ပြီးပြီးဆိုရင်တော့ကျွန်တော်တို့ဒီနေရာမှာနာမည်ပြောင်းမယ်ဗျာဥပမာကျွန်တော်ဒီနေရာမှာဗျာဒီမမောင်မတုံးချင်ဘူးဆိုရင်ကျွန်တော်တို့ထည့်ထားတဲ့မမောင်ကိုအကလုံးဖြတ်လိုက်ဗျာဒီမှာသူတုံးတန်းပေးထားတယ်အဲ့တုံးတန်းမှာကိုကြိုက်တဲ့နာမည်ပေါ့ဗျာအခုနာမည်တုံးလုံးဆိုရင်တုံးခုလုံးထည့်ပေါ့နှလုံးဆိုရင်နှစ်ခုတည်းထည့်ပေါ့ဗျာအဲ့လိုမျိုးပေါ့ဥပမာဆိုရင်ဒီမှာကျွန်တော်ဆိုရင်ဇော်ဇော်ပြောင်းလိုက်မယ်ဗျာဇော်ဇော်ပေါ့နော်ဒီနေရာမှာအလယ်မှာပဲတစ်ထည့်ဒီအောက်ဆုံးကျောင်းမှာပဲတစ်ထည့်ရတယ်ဗျာကျောင်းအောက်ဆုံးကျောင်းမှာထည့်လိုက်မယ်နှလုံးနဲ့ဆိုဆိုဆိုနော် Okay ချိန်မယ်ဗျာချိန်မယ်ဆိုရင်ကျွန်တော်တို့ဒီမှာ review change ဆိုတဲ့နေရာလေးတစ်ချက်လောက်နှိပ်လိုက်အပြာရောင် sudden လေးဗျာတွေ့လားမတွေ့ဘူးဗျာ account လေးတစ်ချက်လောက်နှိပ်မယ် Okay ချိန်ဒီနေရာရောက်လာမယ်ဗျာသူဒီမှာအပေါ်မှာနှစ်ခုပေးထားတယ်ဗျာအဲ့နေရာမှာကိုနာမည်ထည့်ချင်တဲ့နာမည်ပေါ့နော်တော်လုံးဆိုရင်တော့သူနည်းနည်းများများပြလိုက်မယ်ကျွန်တော်မှာနှစ်ခုဆိုတော့ဇော်ဇော်ကြီးပဲပြတယ်ဗျာအမှကျွန်တော်ဇော်ဇော်ယူမဲ့စာလုံးကိုအမှတ်ချက်လိုက်မယ်ကျပြီးရင်ဒီမှာကွက်လက်ပုံစံမျိုးဖြစ်နေတဲ့နေရာမှာကျွန်တော်တို့ password ထည့်ရမှာပေါ့ဗျ။အဲ့နေရာမှာကျွန်တော်တို့ထည့်ရမယ့် password ကကျွန်တော်တို့ account ကိုဖွင့်ထားတဲ့အချိန်မှာတုံးခဲ့တဲ့ password ပေါ့နော်။ဥပမာကျွန်တော်ရဲ့ account ဆိုရင်ကျွန်တော်ရဲ့ password ပေါ့နော် Okay password ထည့်ပြီးရင်ကျွန်တော် view change ဆိုတာလေးတစ်ချက်လောက်နှိပ်လိုက်မယ်။ကျွန်တော် password မှားနေတယ်လေခဏလေးနော်။တပြန်ကြည့်ရအောင်မယ်ဆေးဆိုတာလေးဆေးချင်းဆိုတဲ့ဟာလေးနှိပ်လိုက်ရင်ကျွန်တော်တို့ဒါဆိုရင်တော့နာမည်ပြောင်းသွားပြီပေါ့ဗျာ Okay ကျောပြောင်းသွားပြီလားဒီမှာတော့သူ name မှာတော့ဇော်ဇော်ဆိုတာဝင်သွားပြီဗျာနော်အဲ့နေရာမှာဇော်ဇော်ဆိုတာဝင်ပြီဆိုရင်ကျွန်တော်တို့ဘတ်လေးတွေထွက်လိုက်ဗျာထွက်ပြီးနေကျွန်တော်တို့အကောက်ကိုကျွန်တော်တို့ပြန်ကြည့်မယ်ပြောင်းသွားပြီလားဆိုပြီးနာမည်ဗျာချက်တော့ Okay ဒါဆိုရင်တော့ကျွန်တော်နာမည်ပြောင်းသွားပြီဗျာကျွန်တော်အကောက်မမောင်ဟန်နေကျွန်တော်အခုဇော်ဇော်ပြောင်းလိုက်ပြီဗျ Okay ဒါဆိုရင်တော့အဆင်ပြေတယ်နော်ဒါဆိုရင်ဒီနေရာအလွယ်ကူဆုံးလို့ပဲပြောလို့ရမယ်ဘာလို့ရက်60လဲ6ရမလို့ပဲနဲ့ကျွန်တော်ပြောင်းလို့ရတယ်ဒါအတူဒီမှာကြတော့နာမည်ပြောင်းသွားပြီဒီနေရာမှာမပြောင်းသေးဘူးဆိုတာကတော့ခဏလေးအချိန်ခဏစောက်ပြီးရမှာပေါ့ဗျာအဲ့ဒါဆိုရင်တော့ပြောင်းသွားမယ်ဟုတ်ပြီအားလုံးလည်းလုပ်တတ်မလို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လေးလုပ်ထားပေးကြပါလို့ကျွန်တော်တောင်းဆိုပါရစေဗျာအားလုံးကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်ဆုံကြမယ်ဗျာ